ွားရဲ့ပြောရှင်စရာကောင်းတဲ့နေရာတောင်း EAO ဒီဘဏ်ရဲ့ NPU credit card နဲ့တူဖြတ်သားလိုက်ပါ EAO ဒီဘဏ်ရဲ့ NPU credit card နဲ့ဆိုလို့ကျွန်တော်တို့တင်ပြထားတယ်လေ2016ခုနှစ်မြန်မာရုပ်ရှင်ထူးချွန်စုအကယ်ဒမီစူပေးပွဲအခမ်းအနားကိုရန်ကုန်မြို့ပြည်သူ့ဥယျာဉ်မှာပထမဆုံးကျင်းပပြုလုပ်ခဲ့ပြီးအိုကြားမြတ်ပေါက်ဇာကားမှာစု3စုထိရရှိခဲ့ပြီးစုအများဆုံးရရှိခဲ့ပါတယ်2016ခုနှစ်အတွက်ကျင်းပပြုလုပ်တဲ့မြန်မာရုပ်ရှင်ထူးချွန်စုပေးပွဲအခမ်းအနားမှာ2016ခုနှစ်အတွင်းရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာကား33ကားမှာဇာကားတင်10ကားရွေးချယ်ခဲ့ပြီးအဆိုပါဇာကားတင်10ကားမှာအစုအမျိုးအစားလိုက်အကယ်ဒမီစုများရွေးချယ်ခဲ့တာဖြစ်ပါတယ်2016ခုနှစ်အတွက်ပေးအပ်ခဲ့တဲ့မြန်မာရုပ်ရှင်ထူးချွန်စုပေးပွဲအခမ်းအနားမှာစုအမျိုးအစားလိုက်အကယ်ဒမီစု10စုပေးအပ်ခဲ့ပါတယ်အကယ်ဒမီစု10စုပေးအပ်ခဲ့ရမှာတော့အကောင်းဆုံးရုပ်ရှင်ဇာတ်လမ်းစုကိုအုတ်ကြားမြတ်ပေါက်ဇာတ်ကားမှရရှိခဲ့ပြီးအဆိုပါအုတ်ကြားမြတ်ပေါက်ဇာတ်ကားဖြစ်ပြီးဒိုက်တာစုကိုညွတ်မြမာညီညီအောင်အမျိုးသားဆက်ဆောင်စုကိုထွန်းထွန်းတို့ကရရှိခဲ့ပါတယ်မြန်မာရုပ်ရှင်ထူးချွန်စု2016ခုနှစ်အတွက်အကောင်းဆုံးအမျိုးသားဆက်ဆောင်စုထွန်းထွန်းအုတ်ကြားမြတ်ပေါက်ဖြစ်ပါတယ်ထုံထုံပြပါလေစင်းနေတဲ့တော့ကြောင်ရောက်လာပေးလို့ခင်ခေါ်ပါလေခင်ဗျာအားလုံးပဲကောင်းသောညလေးဖြစ်ကြပါစေကျွန်တော်ဆက်လက်ပြီးလည်းအလုပ်တွေအများကြီးလုပ်ပြီးတော့ကြိုးစားပါအောင်မယ်ကျွန်တော်ရဲ့ We Love Toronto Example အဖွဲ့ Admin Hazel နဲ့အပေါင်းပါတွေအားလုံးကိုလည်းကျွန်တော်ကျေးဇူးအရမ်းတင်ပါတယ်ပရိသတ်တွေအားလုံးကိုကျွန်တော်အရမ်းချစ်ပါတယ် Have a amazing night thank you အဆိုပါဇာတ်ကားပြဒိုင်တာစုနဲ့အမျိုးသားဆက်ဆောင်စုရရှိခဲ့ကြတယ်။ဒိုင်တာညွမြန်မာညီညီအောင်နဲ့တရုတ်ဆောင်ထွန်းထွန်းတို့မှာယခုနှစ်မှာလားအကယ်ဒမီစုအားပထမဆုံးအကြိမ်ရရှိတဲ့အကယ်ဒမီစုများလည်းဖြစ်ပါတယ်။အခြားသောစုများမှာအကောင်းဆုံးရုပ်ရှင်အသံစုကိုမှော်ကြောက်စာဇာတ်ကားမှာဦးကြည်မင်းသိန်းအကောင်းဆုံးရုပ်ရှင်တေကီတာစုကိုဒီယာမူကလူရည်တနာတိုက်ဇာတ်လမ်းဖြစ်၎င်းအကောင်းဆုံးရုပ်ရှင်တီးဖြတ်စုကိုအေရင်ရဲ့နသမီဇာတ်ကားမှာဦးညံဝင်းကရရှိခဲ့ပါတယ်။အကောင်းဆုံးရုပ်ရှင်ဓာတ်ပုံစုကိုတော့လူရည်တနာတိုက်ဇာတ်ကားမှာမောင်မြင့်အမေအငယ်လေးတို့က၃ယောက်ပူးတွဲရရှိခဲ့ပါတယ်။အကောင်းဆုံးမျိုးသားဆက်ပို့စုကိုပရိုဖက်ဆာဒေါက်တာစိတ်ဖွားနဲ့မြန်မာသားတေဇလန်ပြည်လူမင်းကရရှိခဲ့ပါတယ်။အကောင်းဆုံးမျိုးသမီးဆက်ဆောင်စုကတော့ပရိသတ်များကြားရေပန်းစားနေတဲ့ချစ်လာစားသောအမုံဇာတ်ကားမှပင်တရုတ်ဆောင်တက်မွန်မြင့်ကရရှိခဲ့ပါတယ်။2016ခုနှစ်အတွက်ပေးအပ်တဲ့ထူးချွန်အကယ်ဒမီစုများထဲမှာတော့အကောင်းဆုံးရုပ်ရှင်အထူးစုတစ်စုကိုထည့်သွင်းပေးအပ်ခဲ့ပြီးအဆိုပါစုကိုတော့ကချင်ပြည်နယ်ရှိကျောက်တူသမားများရဲ့ဘဝတွေကိုပုံဖော်ရိုက်ကူးထားတဲ့မနှောမြင်မာကြောက်စိမ့်ကဘာဇာကကိုထုတ်လုပ်ခဲ့တဲ့မိုးမြင်မာမီဒီယာရုပ်ရှင်ထုတ်လုပ်ရေးကရရှိခဲ့ပါတယ်။ပေးအပ်ခဲ့တဲ့အကယ်ဒမီစုများမှာတော့အဓိကစုတစ်စုဖြစ်တဲ့အမျိုးသမီးဆပ်ပို့စုကိုတော့ယခုနှစ်ကျင်းပတဲ့အကယ်ဒမီစုပေးပွဲမှာထည့်သွင်းပေးအပ်ခဲ့ခြင်းမရှိပါဘူး။